ကနေဒါလေတက်ကစနိုဘတ်သယောပြလင်းရင်အဖွဲ့ဝင်လင်းရင်ဒဇန်ဟာမေလ16ရက်နေ့ကကမ်လူးစ်မြို့ British Columbia ပြည်နယ်ထဲမှာပြတ်ကြခဲ့လို့လင်းရင်မူသေဆုံးပြီးနောက်တရောက်အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့တော်ဝင်ကနေဒါလေတက်ကပြောပါရတယ်။ထိခိုက်သေဆုံးသူတွေရဲ့မိသားစုဝင်တွေအားလုံးကိုစက်တွေ့ပြီးပြီဆိုတာအတည်ပြုပါတယ်။ဤကဲ့တဲ့အနာဂတ်မှာနောက်ထပ်သရေအချက်လက်တွေကိုဆက်တွေ့ဖြေချပါမယ်လို့လည်းလေတက်ကဆိုပါရတယ်။ လိယင်နှင်းပြန်အတက်มาတစင်းကချက်ချင်းဂျွန်းပြန်ကြပြီးမျိုးပေါ်ဆိုက်စင်းနေတာပါလိယင်မှုကလိယင်တဲကနေခုံထွက်ပြပြီးချင်းလိယင်ကပောက်ကွဲခဲ့ပါတယ်လိယင်ပောက်ကွဲမှုကြောင့်လူနေအိမ်တလုံးထိခိုက်ီးးလောင်ခဲ့ပါတယ်ပူကြီးဂျ ennifa KC ကလိယင်ပြက်ကျတဲ့အချိန်သေဆုံးတယ်လို့သတင်းရင်းမြစ်အတော်များများကလည်းပြောပါတယ် KC ဟာ Snowbird တယောပြလိယင်အုပ်ရဲ့ ပိုဂျီချနေဖာခေစီဟာ2014မှာလေတက်ကိုရောက်ရှိလာပြီးအရင်ကရေဒီယိုသတင်းထောက်ထုတ်လို့ရမှုနဲ့သတင်းကျညာသူအဖြစ်လည်းအလွတ်လုကန်ခဲ့ပူပါရယ်။ကျန်ခဲ့တဲ့အော်တိုဝါလာကဒီမြို့မှာပဲ스노ဘတ်လေးခြောင်အုပ်ဖွဲ့ပြန်တမ်းမှုတယုတ်ပြလေရင်တစင်းပြတ်ကျခဲ့လို့တယောက်သေးဆုံးပြီးတခြားတစ်ယောက်တည်းအပြန့်ထန်ရရှိခဲ့ပူပါရယ်ရှင်။